အားလုံးပဲမင်္ဂလာပါရှင် Star ကုမ္ပဏီတင်နမှာကြိုဆိုပါရစေညီမဒီနေ့များဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ညီမတို့က Excel မှာ substitute formula အသုံးပြုနည်းလေးကိုညီမကမျှဝေပေးသွားမှာဖြစ်ပါတယ် Okay ဒါဆိုညီမတို့က substitute ဆိုတာကအဓိကဘာလို့တာလဲဆိုရင်ညီမတို့ဒီ data တွေကိုအစားထိုးခြင်းတဲ့အခါမှာအသုံးပြုလို့ရတယ်ပေါ့နော်ဒီမှာဆိုရင်ညီမက substitute formula သုံးမယ်ဆိုရင်ညီမတို့ဒီ test ရှိရမယ်ပြီးတော့ညီမတို့က old test ရှိမယ်ပြီးတော့ new test ရှိမယ်ပြီးတော့ instant number ပေါ့ Okay ဒါဆိုရင်ညီမတို့ကဒီမှာဆိုလို့ရှိရင်ထားပါတော့ Star Computer Center ဒီနေရာမှာညီမက Star ဆိုတဲ့နားလေးမှာသွား space ဆိုတဲ့နားမှာညီမတို့ဒီပါလေးပြောင်းချင်တာလဲဆိုရင် test ဆိုတာလေးကိုထည့်မယ်ပေါ့ဒါဆိုရင်မြင်ချင်းလေးထိုးလိုက်မယ် substitute ဒါဆိုညီမက test ကကျတော့ပါလေးလဲဆိုရင်တွေ့ရတဲ့ equal လေးပါ comma Okay test ကကျတော့ပါလေးလဲဆိုရင်ဒီထင်းကနေညီမတို့ကဘာကိုဖြုတ်မှလဲဒါဆိုညီမက space ကိုဖြုတ်ချင်တာဖြစ်တဲ့အတွက် double ကို space double ကို comma ပြီးတော့ညီမတို့ဒီ new test ကကျတော့ညီမတို့ဘာလေးထည့်မှလဲဒီနေရာမှာညီမက double ကို dash ပြီးတော့ double ကို instant number ကတော့ထည့်လဲရတယ်မထည့်လဲရတယ်ပေါ့နော် Okay ဒါဆိုညီမကလောလောဆယ်တော့ instant number မထည့်ဘဲနဲ့တစ်ချက်တွက်ကြည့်မယ်အနာခေါက်လိုက်တဲ့အခါမှာညီမတို့ဒီ star space ဆိုတဲ့နာမတို့ဒီပါပြောင်းသွားရင်လဲဆိုရင် dash ဆိုတာလေးတွေပြောင်းသွားပါလိမ့်မယ် Okay နောက်တစ်ခုကကျတော့ပါလဲဆိုရင်ညီမကဒီဒုတိယမြောက်စနစ်ကကျတော့ဒီ dash ဆိုတဲ့နားလေးမှာညီမက space ပြောင်းမယ်ဒါပေမဲ့ဘယ်နေရာမှာပြောင်းမှလဲဆိုရင် dash ကဒီမှာနှစ်ခုရှိတယ်ညီမကနှစ်ခုလုံးမှာပြောင်းမှာမဟုတ်ဘူးနောက်က dash ဆိုတဲ့နားလေးမှာပဲညီမက space လို့ပြောင်းချင်တာ Okay ဒါဆိုညီမက substitute test ကတော့တွေ့ရတဲ့အကွက်လေးပါ comma test ကကျတော့ညီမတို့ကဘာကိုဖြုတ်ရှင်းတာလဲအဲဆိုညီမက dash ကိုဖြုတ်မှာပြီးရင် double ကို comma Okay new test ဘာကိုထားမှလဲဒီနေရာမှာညီမက space လို့ထားမယ် double ကို Okay space ထားမှာတော့မှန်တယ်ညီတို့ဒီ dash ကနှစ်ခုဖြစ်တာလည်းဖြစ်တဲ့အတွက် dash နှစ်ခုလုံးမှာ space ထားမှာလားဒါမှမဟုတ်ရင်ညီမကဒုတိယမြောက် dash ဆိုတဲ့နားမှာပဲ space ထားချင်တာဖြစ်တဲ့အတွက် comma လေးထည့်ပေးမယ် instant number ဒါဆိုညီမကဘယ်နေရာမှာထားမှာလဲဒုတိယမြောက် dash ဆိုတဲ့နားလေးမှာ ဒုတိယမြောက်နေရာမှာထားမှာဖြစ်တဲ့အတွက် instant number မှာ2ဆိုတာလေးကိုနှိပ်ပေးမယ်ပြီးတော့ရင်ခွင့်ပေးအနာခေါက်မယ်ဒါဆိုညီမတို့ဒီပထမမြောက် test လေးကတော့ဒီတိုင်းပဲဒုတိယမြောက် test ဆိုတဲ့နားလေးမှာဘာပြောင်းသွားမလဲဆိုရင် space ဆိုတာလေးပြောင်းသွားပါလိမ့်မယ် Okay အားလုံးပဲအဆင်ပြေပါစေရှင်ဒီအကြောင်းအရာလေးကမိတ်ဆွေတို့အတွက်အကျိုးတစ်စုံတစ်ရာရှိတယ်ဆိုရင်ညီမကို comment မှာ yes လို့ရေးပေးပါတကယ်လို့ဒီအကြောင်းအရာလေးကိုညီမတို့က Facebook ကနေကြည့်နေတယ်ဆိုရင်ညီမရဲ့ page လေးကို like and follow လေးလုပ်ပေးဖို့တောင်းဆိုပါတယ်တကယ်လို့ဒီအကြောင်းအရာလေးကိုညီမတို့က YouTube ကနေကြည့်နေတယ်ဆိုလို့ရှိရင်တော့ညီမရဲ့ YouTube channel လေးကို subscribe လေးလုပ်ပေးဖို့တောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်